မင်္ဂလာပါဒီနေ့မှာဘာသာပြမလဲဆိုတော့ Auto War Tower ဆိုတဲ့ game ကိုဆော့ရမှာဖြစ်ပါတယ်ဒီ game လေးကတော့ auto ပေါ့နော် auto သူ့ဘာသူခုံပေးရပေါ့နော်အားကြောင့်မလို့ auto ခုံကြည့်ပါမယ်ဗီဒီယိုလေးမစခင်မှာကျမရဲ့ channel လေးကို like and subscribe လေးလုပ်ဖို့မမေ့ခဲ့ဘူးနော်ဗီဒီယိုလေးစလိုက်ကြရအောင် let's go အဲ့ဆိုဒီဟာလေးကိုနေရာထိလိုက်သူ့ဘာသူအပေါ်တက်သွားတာနော်ဒီတော့မိုက်တယ်ဗျအဲ့ဒါမလို့ကျွန်မခုနဂိမ်းစော့နေတာဒီလောက်ရင်လည်းမိုက်တယ်နော်တော်မိုက်တယ်ဘလူးတော့အော်ဒီဘယ်သူမှမပို့ကိုယ့်ရဲ့ fan တယောက်ကိုပို့ရကွာအမတော်မိုက်တယ်ကွာအဲ့အရာလည်းပြောမရဘူးငါပြုတ်ကြတော့ဒီဟာလေးကလည်းမိုက်ပါတယ်ဒီတော့ခတ်စရာတော့မလို့တော့ခတ်စရာတောင်းမလို့ဒီမှာတော့တော့ခတ်မှသာရမှာပါဒီမှာတော့ပဲခတ်တာပေါ့နော်โอเคသူကတော်မိုက်တယ်အဲ့ဒါမလို့ဒီမှာခုနအကိန်းဆိုတာပြုတ်ကြသွားသူဒါပေမဲ့ဟိုလိုတွေဖြက်လန်းနေမသုံးဟန်ဘူးညခုနဖြက်လန်းသုံးလိုက်တယ်စရပါနော်အဲ့ဒါတော့သုံးလို့ရပါတယ်auto ဆိုတော့ auto လုပ်ပေးရပါတော့လောက်ဝေးမလေးဟိုတနေ့တော့လည်းတင်မလို့ပဲမတင်ဖြစ်သွားတာဒီမှာ YouTube ထဲမှာတစ်ပတ်လောက်ပျောက်သွားတယ်နဲ့ပျောက်သွားလည်းမနေတော့ခဏပျောက်နေတင်မဲဆိုရင်မတင်ဖြစ်ပါဘူးเนาะမတင်ဖြစ်လို့အဲ့လိုကြာစောင်းတင်ရုံလို့မရဘူးเนาะကျမဖန်မှာရှင်အဲ့ဒါမှတော့မဆောင်မအောင်စရပါအဲ့တော့မဆောင်ကျမတော့ခုံလာတော့မြန်ပါတယ်เนาะအော်ပြီးပြီဟာရကြောက်ခွဲပါခုံလာတော့မြန်နေတဲ့ဒုက္ခပဲခုံလာမြန်နေတဲ့ဟဲပြုတ်ကြတော့မှကန်ကောင်းလို့ဒီမှာရောမလေးသူများတွေဆိုရင်ရောသူများတွေဆိုရင်ဗါလေအော်တိုဟောတော့စော့စရာမလိုသူများတွေကတော့ကျွမ်းမှာနော်ဒီမှာမကျွမ်းလို့ဆိုတာဟုတ်ပါတယ်မကျွမ်းလို့ဆိုတာပါနော်စော့ရင်တော့ဒီ game လေးကို auto war ဆိုပြီး war auto ဆိုပြီးရိုက်ရှာလိုက်ပါအဲ့ဒါကြရင်ထွက်လာပါလိမ့်မယ်ဒါပေမဲ့ဖုန်းနဲ့ဆိုရင်ထောင်ဆော့ရတာနော်မသိမှဆိုလို့ပါဖုန်းနဲ့ဆိုရင်ထောင်ဆော့ရတာပါဒီမှာခုနအဲ့ဒါကိုထောင်ဆော့ရလို့ဆိုပြီးပြန်ပြီးထွက်ရတာထောင်မဆော့ရတော့ဟိုကလန်ဆော့ရဖြစ်ပါတယ်အမဲနဲ့အဖြူရောက်သွားရေကျမအတန်းစွာပြီးဒီပြုတ်ကြတော့မှတော်သေးတယ်ဘလို့ကြီးတော့ဖြလန်းနဲ့မပေးတော့ဖြလန်းပေးတယ်ဘလို့ပေးမှလည်းမသိဘူးเนาะဒီမှာဖြလန်းမှမပေးတာဒုက္ခပဲဖြလန်းမှမပေးတော့ဒုက္ခငါလည်းဘာလို့ကြောင်းတော့မသိပါဘူးကွာမလေးဒါနဲ့ကြောက်ကြမှာစိုးရင်ရပါတယ်စိုးတော့မရဘူးဒီလိုလုံးလိုက်တာနဲ့ဒီမှာဘေးကနေရှောင်လို့ရတာပေါ့နော်ဘေးကနေတူလေးရှောင်ပြီးတော့သွားရုံလေးပဲပေါ့နော်အဲ့ဒါကြောင့်မို့ဒီမှာမလေးအကြံကိုလှုပ်ထားပြီးပါပြုတ်ကြသွားပြီလို့ဒုက္ခပဲခုနကတော့ဒီနားလေးမှာလည်းမသိပါဘူးเนาะတပိုင်းလည်းမသိfree kit free kit ပြီးရproperty ကွန်ရတာဘာမှမနေမှာသွားပါစတင်လေးလာအောင်နော်စတင်လေးဝိုင်းကြော်တော့ခေါ်ရေးပါအဲ့ဆိုဒါလေးတစ်ခုပဲကျန်တော့ဖြစ်နေလို့အကျဉ်းဘောပတ်စံလည်း
စုထားပါနော်ဒါပေမဲ့ Fabati ကွိုင်းမသုံးပါဘူးရှောက်ပြီး Hey yay ပြောသလား Hey မောင်တို့ဟုတ်မပြောဘူးဟေးမပြောဟေးပြောတယ်ဟေးပြောတယ်ဟေးပြောတယ်အေးသူကစောင်းလာ Oh my god ပတ်စံနေအများကြီးတော့မအဲ့ဆိုကျွန်မကြိုက်တော့ဝယ်မယ်ကွာပတ်စံဟာဝယ်မလို့ပါဆိုပတ်စံနည်းနည်းလေးရဘာလေးဝယ်တော့ဒီကမြင်လည်းမမြင်တိတ်တော့မမြင်ပါဘူးကွာဒါလေးပဲဝယ်တော့ဒါလေးတော့မြင်တယ်နည်းနည်းပဲမြင်တာမတူကအပြေးတော့မြင်ပါတယ်အပြေးတော့မြင်မှာအဲ့ဆိုနောက်တစ်ခါပြန်သွားကြည့်ကြရအောင်နောက်တစ်ခါဘာမှမသုံးဝင်နဲ့သွားမှာပါဘာမှမသုံးဒီထဲကိုထည့်ရမှာပါအကုန်လုံးထည့်ရမှာပါတော့ကြည့်မယ် let's go ပြုတ်ကြရင်လည်းပြန်မခုံတော့ပါဘူးနော်ဒီတိုင်းပဲဟိုကနေပဲခုံလိုက်တော့မယ် auto snip အဲ့ဆိုမြင်ပါတယ်လေလို့ဆိုလည်းမြင်ပါတယ်နော်ဟုတ်တယ်ဟိုလိုဆိုလည်းမြင်ပါတယ်မြင်တယ်တော်တော်မြင်ပါတယ်တော့ဂျမဲတူဂျမဲတူကဘယ်ကနေလာလဲမသိပါဘူးကပလီကပလီကနေလာတယ်ထင်ပါတယ်ဒီတိုင်းနေကျွန်မဂျမဲတူနဲ့ဒီနေ့ဗီဒီယိုဒီလောက်ပါဗီဒီယိုဆုံးကြည့်ပဲဒါအားလုံးကျေးဇူးတင်ပါတယ်ဘိုင်ဘိုင်ကျွန်မရဲ့ channel လေးကိုလည်း like and subscribe လုပ်ခဲ့ပြီးအားလုံးပြောချင်ပါတယ်ဘိုင်ဘိုင်ကျွန်မမီလာလို့အားသွင်းလိုက်ပါအောင်မယ်နော်ဘိုင်ဘိုင်